ဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော်တို့ကုချပောင်း channel ကနေပြန်ပြီးပြန်ကြည့်လိုက်ပါတယ်ကျွန်တော်တို့15ရက်7လ2023ကျွန်တော်တို့အင်္ဂါနေ့12နာရီခန်းမှာเนาะအပွင့်ဒီအတွက်ဖြစ်ပါတယ်အဲ့တော့ကျွန်တော်မျိုးစင်မှာကျွန်တော်ဒီက20 year formula နှစ်ခုလုံးပြသွားမှာဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့အနီအောင်ဝိုင်းထားတယ်ကျွန်တော်တို့ကအနီအောင်ဝိုင်းထားတယ်အနီအောင်ပြထားတဲ့ခန်းကိုကျွန်တော်တို့ကပေါင်းမယ်အဲ့တော့မပေါင်းခင်မှာကျွန်တော်ကဒီဘက်ကဟာလေးကိုကျွန်တော်တို့ပေါင်းပြမယ်ပေါ့เนาะအဲ့ဒီ3 3နဲ့3ပေါင်းရင်က3ဖြစ်တယ်။အဲ့ဒီ3ဖြစ်တာကြောင့်ကျွန်တော်တို့ကဒီ4နဲ့4နဲ့ပေါင်းရင်က7ဒီ3ဖြစ်ဖို့အတွက်ကျွန်တော်တို့က5လာပေါင်းပြီးတဲ့အတွက်ကြောင့်ဒီ3ကိုသွားဖြစ်တယ်ပေါ့နော်။ဒါကြောင့်မလို့5နောက်ပြီဆိုပြီးတော့ဆင်းတယ်။ဒါတော့ကျွန်တော်ကဒါနောက်ပြီကိုတွေ့ကြခြင်းဖြစ်ပါတယ်။ထို့နည်းတူပဲကျွန်တော်တို့အခုလိုမျိုးပေါ့နော်။ပေါင်း4 6ကိုပေါင်းလိုက်တယ်ဆိုရင်ကျွန်တော်တို့ကိုးရတယ်အဲ့ဒီကိုရဖို့အတွက်ကိုကျွန်တော်တို့ကဒီ6နဲ့2နဲ့ပေါင်းရင်က7 7ဖြစ်နေတာအတွက်ကြောင့်ကျွန်တော်တို့ကဒီမှာ7နဲ့ပေါင်းလိုက်ပါလားလေကျွန်တော်တို့ကအခုလိုမျိုးကိုရတာဖြစ်ပါအဲ့လိုအခုလိုမျိုးပေါ့နော်ဒီ3လုံးပေါင်းရင်က9လာဖြစ်မှာဖြစ်ပါတယ်ထို့နည်းတူပဲကျွန်တော်တို့အခုလိုမျိုးပေါ့နော်ကျွန်တော်တို့6 6 3ညကိုကျွန်တော်တို့ပေါင်းမယ်6 6 3ညကိုပေါင်းလိုက်တယ်ဆိုရင်ကျွန်တော်တို့က4ရတယ်အဲ့တော့4ရတယ်ဆိုတော့ဒီ4ရဖို့အတွက်5နဲ့9နဲ့ပေါင်းရင်ကကျွန်တော်တို့က4ရတယ်အဲ့တော့ဒီ4ဖြစ်ဖို့အတွက်ကျွန်တော်တို့က3ညလာဖြစ်မယ်ဆိုရင်တော့3ညလာဖြစ်မယ်ဆိုရင်4ဖြစ်သွားမှာပေါ့တဘောအရအဲ့တော့ကျွန်တော်တို့က4နောက်ပြရပါမယ်အကယ်၍တော့ကျွန်တော်တို့အနေနဲ့ဖြစ်မှာပဲရမှာပေါ့เนาะအဲ့တော့ကျွန်တော်တို့ဒါ3ညနောက်ပြီเนาะအဲ့တော့ကျွန်တော်ဒါဒီ3ညနောက်ပြီရတဲ့အာဟုစိုက်တယ်နောက်တစ်မျိုးနဲ့ကျွန်တော်တက်ပြမယ်အခုလိုမျိုးကျွန်တော်တို့ဒီ5ရဲ့ဒီ4ရဲ့2 5 about sorry 4နဲ့2နဲ့5နဲ့ပေါင်းရင်ကကျွန်တော်တို့ကတည်ရတယ်ထို့နည်းတူပဲကျွန်တော်တို့2 7 1ကိုပေါင်းရင်ကလည်းတည်ရတယ်တော့အဲ့တော့ဒီဘက်မှာလည်း1 1ဖို့တို့က1နဲ့3ညနဲ့ပေါင်းတာက1အဲ့တော့ဒီမှာ1လာပြည့်ရှင်နေဆိုရင်ကျွန်တော်တို့က3ညလာပြည့်ပြရမှာဖြစ်ပါတယ်အကြောင်းမလို့ကျွန်တော်တို့ကဒါ site နှစ်မျိုးနဲ့ဖန်လိုက်တော့ကျွန်တော်တို့3ညနောက်ပြည့်ရတယ်လို့ကျွန်တော်ဆိုလိုတာပါထွက်မယ်လို့မပြောပါဘူးကျွန်တော်ကတော့မိတ်ဆွေတို့တော့ကလေးတွေပြည့်ရှင်နေဆိုလို့ကျွန်တော်တော့ပြပေးတာပါ Okay အဲ့တော့ကျွန်တော်တို့ကဒါနောက်ပြည့်ရပြီအဲ့တော့ထိတ်စီကိုကျွန်တော်တို့သွားမယ်ဒီလိုသွားတဲ့အခါမှာကျွန်တော်တို့ကအခုလိုမျိုး4 3 7ကိုကျွန်တော်တို့ပေါင်းမယ်3လုံးပေါင်းရင်4နဲ့1နဲ့ပေါင်းတော့5 5နဲ့7နဲ့7နဲ့ပေါင်းတော့3တော့အဲ့တော့ဒီ3ရဲ့ပါဝါက7ပေါ့နော်အဲဒါကြောင့်မလို့ကျွန်တော်တို့က3ည7ပေါင်းရင်က7ပေါ့နော်အဲ့တော့3 7 1 7မှာကျွန်တော်တို့က3ပဲမကျတဲ့အတွက်အဲဒါပြီးတော့5နဲ့7နဲ့ကျွန်တော်တို့ပါဝါ7ကိုယူရပေါ့ဗျာဒါကြောင့်မလို့1ချိန်မှာ3မထွက်ပဲနဲ့7လာထွက်တယ်ပေါ့အခုလိုမျိုးပဲကျွန်တော်တို့2 4 2နဲ့4နဲ့ပေါင်းရင်6 6နဲ့3နဲ့ပေါင်းရင်ခွန်အခုနှလုံးပေါင်းရင်ဒီခွန်ဆိုတော့ကျွန်တော်တို့က2ခွန်1ချိန်တော့ဒီလိုပေါင်းရင်ကခွန်ပြဖို့တို့ဒီမှာ3ညလာပြည့်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကခွန်ကိုပဲယူတယ်2မထွက်ဘူးထို့နည်းတူပဲကျွန်တော်တို့အခုလို5 6ကို5နဲ့6နဲ့ပေါင်းတာ1 1နဲ့ဒီ1နဲ့ပေါင်းတော့1ပေါ့နော်အဲ့တော့အဲ့ဒီ2ရဖို့အတွက်ကိုကျွန်တော်တို့ကခွန်တလုံးပေါ့ဗျာเนาะဒီနှစ်ခွန်တလုံးမှာအခုလိုမျိုးကျွန်တော်တို့ပေါင်းလိုက်တဲ့အခါမှာပေါ့เนาะနှစ်ခွန်တလုံးဆိုတော့ကျွန်တော်တို့ကဒီနှစ်ဖြစ်မယ်ဆိုရင်၄ဖြစ်မှကျွန်တော်တို့၄လည်းဖြစ်နိုင်တယ်လို့တော့ကျွန်တော်တို့ကနှစ်ခွန်ဝန်းကျင်ကိုအဲ့တော့ခွန်ဖြစ်ဖို့အတွက်ပေါ့ဒီ၈ခွန်ခွန်လာဖြစ်ဖို့အတွက်ကျွန်တော်တို့ကိုးနဲ့ပေါင်းပါလာလေကျွန်တော်တို့ဒီ၄ခု1ချင်းပေါ့ဗျာပြောရမယ်ဆိုရင်နေရာမှာနော်ထိတ်ကြီးက၄ခု1ချင်းနောက်ပြီးက3ညနော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အခုလိုမျိုးကျွန်တော်ဒီတွက်ခွန်ကိုကျွန်တော်ကနောက်ပြီးက3ညထိတ်ကြီးကကျွန်တော်တို့က၄ခုပေါ့နော်ကျွန်တော်ကခွန်ကတက်တက်ကြိုက်လို့ထင်တာကခွန်ကတက်ကြိုက်လို့ထင်တာချင်းဖြစ်ပါတယ်မကြိုက်တယ်ဆိုမကြိုက်ဘူးဆိုထည့်လို့ရအဲ့တော့ကျွန်တော်တို့ကဒီမှာအောက်ကွက်ကခွန်3ညရဲ့ရံကွက်က40ရဲ့90ပေါ့နော်အလုံးပေါင်းခဏန်းက3ကွက်အဲ့တော့ဘာဖြစ်လို့ပုံထဲလာလာလဲဆိုကျွန်တော်နည်းနည်းမိတိတိဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အောက်ကွက်ကခွန်3ညရဲ့ရံကွက်ကကျွန်တော်တို့40 90ပေါ့နော်အဲ့တော့ဒါကျွန်တော်ရဲ့တွက်နည်းကိုကြိုက်တယ်ဆိုရင်ထူးရတယ်
ိတ်ကကျွန်တော်ကပရိတ်ကိုဖော်မီတာနဲ့ဖန်ထားတယ်ကျွန်တော်ရှင်းရဗီဒီယိုမှာတော့ကျွန်တော် main channel မှာကျွန်တော်ကသင်ထားပြီးသားဖြစ်တယ်အဲ့တော့ကျွန်တော်ပရိတ်ကတခြားချက်ပရိတ်ဖြစ်ပါတယ်အဲ့တော့ဒါမိတ်ဆွေတို့ကိုကျွန်တော်တွက်နေပြီးတော့ကျွန်တော်ပြထားပြီးသားပြီပရိတ်ကဖော်မီတာနဲ့ယူထားတာအဲ့တော့ကျွန်တော်တို့ကဖော်မီတာနဲ့မှစိတ်ဝင်စားတယ်ဆိုရင်ဖော်မီတာကိုထိုးပါအဲ့တော့ကျွန်တော်တို့ဒီမှာဖော်မူလာကကျွန်တော်တို့ဒီမှာအခွေက5361ကျွန်တော်ဟိုဘက်မှာတော့အခြေအနေရှင်းပြထားပြီလားအဲ့တော့5361အခွေမနဲ့ခင်ပေါ့နော်အဲ့တော့ဒီ5361အခွေကိုကျွန်တော်ကခွေလိုက်တဲ့အခါမှာပေါ့နော်56ရေ51ရေ36ရေ37ရေဆိုပြီးတော့အခုလိုတစ်ပရိနဲ့6ပရိနဲ့ကိုအခုလိုမျိုးရတာဖြစ်ပါတယ်အဲ့တော့ဒီမှာကရန်ဘက်က5361ဟုတ် sorry ပြကျွန်တော်ဟိုဘက်က9361ကကျွန်တော်ကနှက်ခတ်ကြိုက်လို့ကျွန်တော်နှက်ခတ်လေးထည့်ပေးလိုက်ခြင်းဖြစ်ပါတယ်နောက်တစ်ခုနေကျွန်တော်တို့ကဖော်မူလာမှာကျွန်တော်တို့ဘောတော့ခိုးရှင်းကပေါင်းညာခုံပေါ့နော်ဟိုဘက်က6300ပေါင်းညင်းက6606ဆိုတော့ကျွန်တော်တို့ကပရိတ်ညီကိုပရိတ်ညီကိုကြားတိုင်းတစ်ပရိတ်ရောတစ်ပိုင်းသွားရှိတယ်ဒါကြောင့်မလို့ကျွန်တော်ကဒီအခွေလေးကိုပါဖော်မူလာနဲ့ချိန်ပြီးတော့ထည့်ပေးလိုက်ခြင်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကတစ်ပရိတ်ရောတစ်ပိုင်းဆိုတော့ဒီမှာက56ကတစ်ပရိတ်ဒီမှာ51ကတစ်ပိုင်းဖြစ်လို့နော်နောက်တစ်ခုနေနဲ့ဒီမှာက36ကပါကြောင်းလဲဆိုတော့ကျွန်တော်ကပရိတ်နဲ့လိုင်းကြီးလို့ဒီ1300ဆိုတာကကျွန်တော်ကပရိတ်ကိုလေကြိုက်တယ်လို့တစ်ကိုလည်းကြိုက်တယ်ပေါ်မူလာမှာအဲဒါကြောင့်မလို့ကျွန်တော်တို့ကအော့ဘက်မှာ၄ဘက်ထားတယ်ရန်ဘက်မှာ56ဒီကေအားလုံးကိုကျေးဇူးတင်ပါတယ်ဒါမိဘများတလို့ဆိုရင်တော့အဆင်ပြေမယ်လို့ညွှန်နေပါတယ်ကြိုက်နေတတ်တယ်ဆိုရင်ကျွန်တော်မိတ်ဆွေတို့အနေနဲ့ပေါ့နော်အဲကျွန်တော်မိဘများကြိုက်နေတတ်တယ်ဆိုရင်ထိုးလို့ရတယ်အဲတော့ကျွန်တော်ရဲ့အတွက်နည်းကွင်ဟိုပဲဖြစ်စီပေါ်မူလာအော်ပဲဖြစ်စီကြိုက်နေတတ်တယ်ဆိုရင်တမျိုးမူတာကျွန်တော်ကဒီသုံးမျိုးအတွက်အကျံပေးပေါ့အကျံပေးပါတယ်အဲတော့ကျွန်တော်မိတ်ဆွေတွေကျွန်တော်တွက်ဝင်လည်းပြပြပါပြီဖော်မူလာဘောပေါ့နော်နှစ်မျိုးဒါမိတ်ဆွေတွေရဲ့စိတ်ထဲမှာလည်းတန်ရကင်းပေါ့ဒါအပွင့်လေးဆိုလည်းဒီတဲ့ကြောင့်မိတ်ဆွေတို့အနေနဲ့ဖိုးမိတ်ဆွေတွေပေါ့နော်ချင်းသားချင်းချင်းဒီမှာကိုယ်ဦးတွေအကြံပြုပါရတယ်အဲ့တော့ကျွန်တော်ရဲ့တွက်လေးခွင်မှာကတော့ခုနလိုပဲပေါ့ကကခွန်တုံညာနှက်ခတ်မူလို့ပေါ့နော်နောက်ပိတ်ကတုံညာနောက်ပိတ်ဒါကြောင့်မလို့ကျွန်တော်ကနှက်ခတ်ကြိုက်လို့ကျွန်တော်ကခွန်ကိုထည့်ပေးရခြင်းဖြစ်ပါတယ်မကြိုက်ဘူးဆိုရင်ရန်ကွက်နေရာမှာအော့ကွက်တင်ပြီးတော့40 90နှက်ကွက်တဲ့ထိုးပေါ့နော်တုံညာနောက်ပိတ်အဲတော့ဖော်မူလာမှာတော့ဒါမိတ်ဆွေတို့မြင်နေတဲ့အတိုင်းပဲအခွေက5361ဝရှိရယ်ပရိတ်မှာတော့168အော့ကွက်က5651တုံညာ6တုံညာ10ရန်ကွက်က5361ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်